မင်္ဂလာပါအခုကတော့ online meeting အသုံးပြုခြင်းနဲ့တူတဲ့အတွက် Google Meet အသုံးပြုတဲ့နေရာကိုရှင်းပြမှာဖြစ်ပါတယ်။အဲ့တော့ Google Meet အသုံးပြုဖို့အတွက်အရင်ဆုံးကျွန်တော်ဒီ Google Chrome နော် Google Chrome ကိုတစ်ပတ်ကလေးနှိပ်ဖွင့်လိုက်ပါ။ Okay ဖွင့်ပြီးသွားပြီဆိုရင်ကျွန်တော်ဒီဘက်ကအဆက်လေး60ပေါ့နော်ဒါလေးကိုတစ်ချက်နှိပ်ပါ။နှိပ်ပြီးကျွန်တော်ဒီမှာ Mix ရဲ့ application လေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါ။အဲ့ဒီအဆက်60ကနေကျွန်တော်ဒီ Meet ဆိုတဲ့ application ကိုဝင်လို့မရဘူးဆိုရင်ကျွန်တော်ဒီရဲ့ chat ပေါ့နော်ဒီ chat မှာ Google Meet လို့ရိုက်ပြီးတော့ကျွန်တော်ဒီ enter ခေါက်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေရာကိုရောက်လာလိမ့်မယ်ဒီနေရာရောက်လာပြီဆိုရင်အရင်ဆုံးကျွန်တော်ဒီ Gmail account ပေါ့နော် Gmail account နဲ့ကျွန်တော် sign in ဝင်ပေးရပါမယ်အဲ့တော့ sign in ဝင်ဖို့အတွက်ကျွန်တော်ဒီ sign in ကိုတစ်ချက်နှိပ်မယ် Okay အဲ့တော့ကျွန်တော်ဒီမှာ Gmail လိပ်စာပေါ့နော် Gmail လိပ်စာကျွန်တော်ရေးမယ်အဲ့တော့ Gmail လိပ်စာရေးပြီးသွားပြီဆိုရင်ကျွန်တော်ဒီရဲ့ next ကိုတစ်ချက်နှိပ်မယ်အပြီးတိုင်းကျွန်တော်ဒီမှာ password ပေါ့နော် password ထည့်ပါမယ်။ Okay ဒါဆိုရင်ကျွန်တော်ဒီမှာ Gmail login ဝင်ပြီးသားရေပေါ့နော်။ဒီ Google Meet ကကျွန်တော်ဒီ Gmail login ဝင်ပြီးတာနဲ့တန်းပြီးတော့အသုံးပြုလို့ရတယ်ပေါ့နော်။အသုံးပြုမယ်ဆိုရင်ကျွန်တော်ဒီရဲ့ meeting ပေါ့နော် new meeting ဆိုတာကိုတစ်ချက်နှိပ်လိုက်ပါ။ဒီနေရာမှာကျွန်တော်ဒီ၃ခုရှိတယ်ပေါ့နော်။အခုတခါတည်းကျွန်တော်ဒီ meeting တန်းလုပ်မယ်ဆိုရင်တော့ကျွန်တော်ဒီရဲ့ start and instant meeting ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါ။အဲ့ဒါဆိုရင်ကျွန်တော်ဒီမှာ meeting စလုပ်နေပြီပေါ့နော်အဲ့တော့ဒီဘက်ကဒီ code ကကြတော့ကျွန်တော်ဒီ meeting code ကိုပြောတာပေါ့နော်အဲ့တော့ဒီ meeting code ကကျွန်တော်ဒီဘက်က join မဲ့သူပေါ့နော် join မဲ့သူကကျွန်တော်ဒီသူ့ရဲ့ကျွန်တော်ဒီ Google Meet ပေါ့နော် Google Meet application မှာကျွန်တော်ဒီဟာလေးကိုထည့်ပြီးတော့ login ဝင်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်တစ်ချက် back နဲ့ပြန်ပြပေးမယ်နော်အဲ့ဒီ enter a code or link ပေါ့နော်ဒီနေရာမှာကျွန်တော်ခုနကတော့ကျွန်တော်ဒီ meeting code ပေါ့နော် meeting code လေးကျွန်တော်ဒီ join မဲ့သူကထည့်ပေးရတာပေါ့နော်အခုမှစပြီးတော့ကျွန်တော်ဒီဘက်က join မဲ့ဆိုရင်တော့ကျွန်တော်ဒီရဲ့ new meeting ကိုတစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်ဒီ start and instant meeting ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်အဲ့တော့ကျွန်တော်ဒီသင်ခန်းစာမှာတော့ကျွန်တော်ဒီ meeting join မဲ့တခြားတစ်ဖက်ပေါ့နော်တခြားတစ်ဖက်ကကျွန်တော်ဒီ phone နဲ့ပဲ join ပြလိုက်မယ်နော်အဲ့တော့ phone နဲ့မှာလည်းကျွန်တော်ဒီ meet ဆိုတဲ့ application ရှိရပေါ့နော်အဲ့ဒီ phone နဲ့မှာကျွန်တော်ဒီ meet ဆိုတဲ့ application ပေါ့နော်ဒါလေးကိုတစ်ချက်နှိပ်မယ်အဲ့ဒီဖုန်းနဲ့ Meet ဆိုတဲ့ application ဝင်ပြီးသားပြီဆိုရင်ကျွန်တော်ဒီအပေါ်က chat ပေါ့နော် chat မှာအဲကျွန်တော်ဒီ code ပေါ့နော်ကျွန်တော်ဒီကွန်ပျူတာထဲကနေကျွန်တော်ဒီ join ဒီ create လုပ်လိုက်တဲ့ code ပေါ့နော်ဒီနောက်ကကျွန်တော်ဒီအင်္ဂလိပ်စာလုံးလေးရိုက်ထည့်ပေးရအောင်နော်အဲကျွန်တော်ဒီမှာ enter a meet code ပေါ့နော်ဒါလေးတစ်ချက်နှိပ်မယ်အဲဒီ code တွေကကျွန်တော်ဒီ keyboard ကရိုက်မထည့်ကြအောင်ဆိုရင်ကျွန်တော်ဒီရဲ့ copy ပေါ့နော်ဒီ copy ကိုနှိပ်ပြီးတော့ကျွန်တော်ဒီဖုန်းထဲကနေတစ်ဖက်ကိုကျွန်တော်ပို့လိုက်လို့ရတယ်ပေါ့နော်အဲသူကနည်းနည်းကြာသွားတယ်ဆိုရင်သူက connection error လေးဖြစ်သွားတယ်ပေါ့နော်အဲတော့ကျွန်တော်ဒီမှာကတော့ join ကြည့်လိုက်မယ်နော်join လို့မရအောင်ဆိုတော့ကျွန်တော်အစ်စ်ပြန် join ရမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာဖုန်းထဲကနေကျွန်တော်ဒီ code ထည့်ပြီးသားပြီပေါ့နော် code ထည့်ပြီးသားပြီဆိုရင်ကျွန်တော်ဒီရဲ့ s2 join ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုကျွန်တော်ဒီ computer ဘက်မှာအဲကျွန်တော်ဒီလာပြီးတော့ကျွန်တော်ဒီချက်တစ်ဖက်က join လိုက်တယ်ဆိုတာလေးလာပေါ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ data လေးတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဖုန်းနဲ့ကွန်ပျူတာနဲ့ချိတ်သွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီသင်ခန်းစာမှာတော့ကျွန်တော်ဒီဖုန်းမှာရောကွန်ပျူတာမှာရောကျွန်တော်ဒီ files လေးပိတ်ထားတယ်ပြီးဒီအဒီကင်မရာပေါ့နော်ကင်မရာလေးပိတ်ထားတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီခုကကျွန်တော်ဒီသင်ခန်းစာကို record လုပ်နေတာဖြစ်တဲ့အတွက်ကျွန်တော်ဒီအခုပြောနေတဲ့အသံတွေကကျွန်တော်ဒီဖုန်းထဲကနေကွန်ပျူတာရောကွန်ပျူတာထဲကနေဖုန်းရောဆိုတော့ကျွန်တော်ဒီအသံတွေရှုပ်သွားမှာဆိုလို့ပေါ့နော်ကျွန်တော်ဒီ meeting join ထားတဲ့အသံနဲ့ကျွန်တော်ကင်မရာကိုတော့ကျွန်တော်ပိတ်ထားတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဖုန်းထဲကနေတော့ကျွန်တော်တစ်ချက်ပြပေးမယ်နော်အဲကျွန်တော်ဒီမှာဖုန်းထဲကနေကင်မရာဖွင့်လိုက်တာပေါ့နော်ကင်မရာဖွင့်လိုက်တော့အဲကျွန်တော်တစ်ဖက်မှာလာပြီးတော့ပေါ်တယ်ပေါ့နော်အဲပြီးရင်ကျွန်တော်ဒီကွန်ပျူတာဘက်ကကျွန်တော်ဒီကင်မရာဖွင့်မယ်ဆိုရင်တော့ကျွန်တော်ဒီနေရာလေးမှာပေါ်လိမ့်မယ်နော်အခုကတော့ကျွန်တော်ပိတ်ထားတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဖုန်းထဲမှာလည်းကျွန်တော်ခဏပြန်ပြီးတော့ပိတ်လိုက်မယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ meeting ဆက်ပြီးတော့အသုံးပြုမယ်ပေါ့နော်အသုံးပြုမယ်ဆိုရင်ကျွန်တော်ဒါလေးပိတ်လိုက်လို့ရရင်နော်โอเคဒါဆိုကျွန်တော်ဒီ meeting ဆက်လို့ရပြီပေါ့နော် meeting ဆက်လို့ရပြီဆိုရင်ကျွန်တော်ဒီ computer ဘက်ကနေကျွန်တော်ဒီအကြောင်းအရာတစ်ခုခုကျွန်တော်ရှင်းပြမယ်ပေါ့နော်ရှင်းပြမယ်ဆိုရင်ကျွန်တော်ဒီအောက်ကကျွန်တော်ဒီမြားလေးပေါ့နော်မြားလေးကိုတစ်ချက်နှိပ်ပါအဲနှိပ်ပြီးသားပြီဆိုရင်ကျွန်တော်ဒီမှာ Chrome tab ရှိမယ်ကျွန်တော်ဒီဘက်မှာ Windows ရှိမယ်ဒီဘက်မှာ entire screen ရှိမယ်ဒီ computer ရဲ့ screen တစ်ခုလုံး sharing လုပ်မယ်ဆိုရင်တော့ကျွန်တော်ဒီ entire screen ပေါ့နော်ဒါလေးကိုကလစ်တစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်ဒီ share ဆိုတစ်ချက်နှိပ်လိုက်မယ်နော်ဟောပြီးတော့ကျွန်တော်ဒါကို minimize နဲ့ပိတ်လိုက်မယ်နော်အဲဒါဆိုရင်ကျွန်တော်ဒီကွန်ပျူတာရဲ့ရွှေ့နေတဲ့အတိုင်းပဲကျွန်တော်ဒီဖုန်းထဲမှာပေါ့နော်ဖုန်းထဲမှာလည်းကျွန်တော်ဒါပေါ်နေပြီပေါ့အဲဒါကတော့ကျွန်တော်ဒီကွန်ပျူတာ screen တစ်ခုလုံးကို sharing လုပ်တာပေါ့နော်အဲဒီကွန်ပျူတာတစ်ခုလုံးရဲ့ screen ကို sharing လုပ်တယ်ဆိုရင်ကျွန်တော်ဒီကွန်ပျူတာမှာဘာပဲသုံးသုံးပေါ့နော်ဘာပဲသုံးသုံးကျွန်တော်တစ်ဖက်ကကျွန်တော်ဒီ meeting join နေတူတူရှိမှသွားပြီးတော့ပေါ်နေမှာပေါ့ဟုတ်ပြီနော်ဒါကကျွန်တော်ဒီကွန်ပျူတာ screen တစ်ခုလုံး share တာအဲနောက်တစ်ခုကကျွန်တော်ဒါအခုကကျွန်တော်ဒီ stop ပေါ့နော်ဒီ share တာကိုကျွန်တော်ပိတ်ချင်တယ်ဆိုရင်ကျွန်တော်ဒီရဲ့ stop ကိုတစ်ချက်နှိပ်လိုက်မယ်အဲဒါကြောင့်ဒီ share တာကိုပိတ်ပြီးသွားပြီပေါ့နော်အဲနောက်တစ်ခါကျွန်တော်ဒီ computer တစ်ခုလုံးဒီ share ရဲမလုပ်ဘဲနဲ့ကို
တင်ခြင်းနဲ့အပိုင်းပေါ့နော်ဥပမာကျွန်တော်ဒီ power point နဲ့တင်မယ်ဆိုရင် power point ကိုဖွင့်ပြီးတော့ share နဲ့လုပ်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီများလေးပေါ့နော်များလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးကျွန်တော်ဒီ window ကိုတစ်ချက်သွားမယ်အခုကကျွန်တော်ဒီ chrome tab တစ်ခုလည်းဖွင့်ထားဖြစ်တဲ့အတွက်ဒါလေးပဲဒီ chrome tab တစ်ခုပဲပေါ်နေပါပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးကို cancel လုပ်ပြီးတော့ကျွန်တော်ဒီ power point တစ်ခုခုပေါ့နော် power point တစ်ခုကိုကျွန်တော်ဖွင့်လိုက်မယ်အဲဒါဆိုရင်ကျွန်တော်ဒီ power point တစ်ခုဖွင့်ပြီးသွားပြီပေါ့နော်ဖွင့်ပြီးရင်ကျွန်တော်ဒီဘက်ကိုတစ်ချက်ပြန်သွားမယ်ပြီးရင်ကျွန်တော်ဒီမြားလေးကိုတစ်ချက်နှိပ်မယ်ပြီးရင် window ကိုတစ်ချက်နှိပ်မယ်အဲခုနကတော့ကျွန်တော်ဒီမှာ chrome tab တစ်ခုပဲပေါ်တယ်အခုက power point ဖွင့်ထားဖြစ်တဲ့အတွက်ကျွန်တော်ဒီမှာ power point tab တစ်ခုထပ်ပြီးတော့တိုးလာပါပေါ့နော်အဲ့တော့ဒါလေးကို click တစ်ချက်နှိပ်မယ်နှိပ်ပြီးကျွန်တော် share နှိပ်လိုက်မယ်အဲဒါဆိုရင်ကျွန်တော်ဒီ power point တစ်ခုလည်းပဲသွား share ရဲလောက်တာပေါ့နော်ဒီဖုန်းထဲမှာဆိုရင်တစ်ဖက်ကကျွန်တော်ဒီ computer က power point ကို share နှိပ်လိုက်တာဖြစ်တဲ့အတွက် power point ပေါ်လာပြီပေါ့နော်ဒါမှမဟုတ်ကျွန်တော်တစ်ခုချင်းစီဒါ share ထပ်ပြီးတော့ရှင်းပြလို့ရပြီပေါ့ဟုတ်ပြီနော်အဲဒါကြတော့ကျွန်တော်ဒီ power point share လဲလောက်တာပေါ့နော်အဲ့တော့ကျွန်တော်ဒီ power point ကျွန်တော်ဒီ minimize နဲ့ပေါ့နော်ကျွန်တော်ဒါလေးကိုပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော်ဒီတခြားနေရာတွေကျွန်တော်ဒီ window screen ထားလဲကျွန်တော်ဒီ computer ထဲမှာကျတော့သူက power point ကိုပဲ share လဲလောက်ထားဖြစ်တဲ့အတွက်ကျွန်တော်ဒီ power point ပဲပေါ်နေရပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒါလေးကိုတစ်ချက်ပြန်နှိပ်မယ်အဲ့တော့ကျွန်တော်ဒီ meeting လုပ်ပြီလို့ကျွန်တော်ဒီ screen sharing ပိတ်ချင်နေဆိုရင်ကျွန်တော်ဒီရဲ့ stop sharing ပေါ့နော်ဒါလေးကိုတစ်ချက်ပြန်နှိပ်လိုက်အဲ့တော့ဒီ stop sharing နှိပ်လိုက်တဲ့ဆိုရင်သူကကျွန်တော်ဒီ meeting တော့မပိတ်သွားသေးဘူးကျွန်တော်ဒီ sharing လုပ်ထားတဲ့ကျွန်တော် screen ပဲဖြစ်ဖြစ် power point ပဲဖြစ်ဖြစ်အဲ့ဒါတွေကကျွန်တော်တစ်ဖက်မှာမပေါ်တော့ဘူးပေါ့နော်အဲ့လိုတစ်ဖက်မှာမပေါ်ဘူးဆိုရင်ကျွန်တော် computer ဘက်ကကင်မရာဖွင့်ထားတယ်ဆိုရင် computer ဘက်ကကင်မရာဖွင့်ထားတဲ့ပုံပေါ်မယ်ဖုန်းထဲကကင်မရာဖွင့်ထားတယ်ဆိုရင်ဖုန်းထဲကကင်မရာဖွင့်ထားတဲ့ပုံပေါ်မှာဟုတ်ပြီနော်အဲ့တော့ meeting အသုံးပြုပြီလို့ကျွန်တော်ပိတ်မယ်ဆိုရင်တော့ကျွန်တော်ဒီရဲ့ကျွန်တော်ဒီအနီလေးပေါ့နော်ကျွန်တော်ဒါလေးကိုတစ်ချက်နှိပ်လိုက်ပြီးရင်ကျွန်တော်ဖုန်းထဲမှာလည်းတစ်ချက်နှိပ်လိုက်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီ meeting အသုံးပြုလို့ပြီးသွားပြီပေါ့ပြီးသွားရင်တော့ကျွန်တော်ဒါလေးကိုပိတ်လိုက်နော်โอเคဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်